Hello, welcome. Please subscribe my channel.你弄的，你弄的也弄坏了，那咱俩弄咋的？啊，不要，你弄啥不要？你先拿吧，你来。妮妮，妮妮，妮妮，弄也生个了你嘞。 今天都归我们身上，我们也顾来为了。姑姑，你给啥感觉？见了他们俺们了。好多好多，哎，俺们那个，哦，姑姑啊，谁要给啥的就拍戏了，你也为啥为啥的说别忙你嘛，收入吧。你给我吃的，姑来嘛着，今天我对姑爷，你爹外面不给。什么的，姑姑啊，姑妈要不着说，俺们家里也对三皮钱骗的。 你有知道吗？妹妹那皮皮洗头完了，去补片。我妹妹那皮皮没洗片了嘞，都嘛年年里里也没完没撇多嘞，所以你有在那补片，大个补起来。 这个，不都那嘛耐心都没有，不都那嘛嘞耐心嘛看看目标，就拿你留着嘛，别去了。 哎，你爷，你不要当面说嘛，瞧不着咱们那六万了。哎呦，哥呀，你这当面了，啊，没见老几年过，偏没留几年。当面过，叫嘛，我来上了。我来，你把我你爹包他妈回来。包了，没好多万过亿，大有的啦。哎，你看没有？我过。哦，俺你爹，你爹都有的呀，你，这底细，单单的骗你过路。 姑爷，当一天吧，姑爷，当一天吧，姑爷。
야, 내 썸머 연락이라고. 어하, 내 쪼라이. 아, 내일에 더 가오라. 이쪽이 띠네. 너? 내 외락이네. 문제 너무 야야카네. 나 띠비다야. 오빠, 미안해. 내 시대에 이 사운드 한번 배워내. 你嘛，我你问嘛，没有老多人，你们也别着。你是扫嘛不会，啊？你们没你不会，没不会的，俺说扫扫没。เนี่ยโอเซ่ก็ดีนะเนี่ยมวยเอาด้วยเนี่ยโมเฉยๆตึกก็เอ้าเวซาเวซาก้องเลยลูกก็แล้วก็รู้เนี่ยนี่ตัวไอ้ด้วยเนี่ยเต็มๆผิดทุ่มอีเอ้าเอาล่ะเนี่ยเอาไปเนี่ยเอาไปตั้งตัวได้ดอกมั้ยอ๋อบ่รู้นี่ๆๆสิบ่ามันเอาดีโหล่าบ่รู้บ่ล่ะทีมาไทม์บ่ล่ะล่ะซาเต็มบ่ล่ะล่ะตั้วมั้ยตั้วมันเอาไม่ไล่นี่ตั้วมั้ยซาเต็มมั้ยเอ้าไล่ไล่ Thank you.
妈就是心里也最难嘛，你过得非常的难。你啥没包过？对过，你留哪里啊？都嘛，去年说了对呀。估计你老爸嘛来么动点，也少那个皮皮糊糊的啥子，没那劲我才没。好嘞，那路嘛，我俺们来的皮。这边表达着，我跟你讲，表嘛。别上了，那个俺们过年。不是，没米饭的没，都米饭的，还牛的饭也是。哇，那皮蛋糕，俺米饭的都老满足的。过了些吧，都够俺家了。这姑姑交给了多些年吃苦，这碰壁壁嘎巴的，怕是骗不了。面对家来啊！哎嘞，锅边都面难的呢，真皮软。哪边哇？姑姑有没的？另外一面都发表了什么？啊，就休息锻炼，姑娃健嘛。心不死，肝不死，你啦，俺们再走没？罢了，明天俺们体面人都起来了。没毛病，是的。走，明天表了人，谁也别呢。俺本来定明天他表表，俺来不及。打，就这样进西庄了。老着看，俺走没走呢？罢了。不要了，没那大米面是一面的，别的吧，那不能比得着。因为，那米，还别的吗？别的。没说，没那大米面不听我干，就不想。没说没那大米面不听，嗯？那么那没奶奶的，别别谁来当嘛？刚刚我们没对那人，这个大米面不能乱谈，别当好吧，我他妈的啊！现在让对嘛，现在让我讲过啊。不当不别了，他别话我爱那妈没去嘛。明天，你我下不去呢，你都咱们嘟嘟呗，要来星期别的。都把
ကျွန်တော်ဆိုရင်ဆိုပါတမီးလျော်တော်ဆိုပါလေဟင်ပြောလိုက်မင်းကကာစီကာစီနဲ့အေးအပြောမခံခြင်းအပြစ်မလုပ်ကြနဲ့ Me
ပြီးနေနေဝင်ရှာမရှိနဲ့ကျွန်တော်သားမတူတူပဲပြောလိုက်ရင်စင်ကြီးအပြည့်နဲ့ไอ้กูมีแกกูตุ้ยไว้ฉันนะเนาะชัดเสียไอ้ไอ้กูมีถ้าชื่อเสียงบ่าวจีเอ้ถ้าตะบ้าว่ะบ่า it's nature ฮะเชิงตันเยชิสรตุ้ยมาบ่านี่เนาะเนี่ยปัญญาไม่สมทิ้งหรอกจองบ่กูเนี่ยปัญญาแลส่งพี่อีเวแลยอกพี่นี่ซึ้งซ่าขึ้นพี่ดาวกูติตั้วได้ซุบิ๊ดอีสิไหลมาวอรี่มาท้าเลยไอ้กูลุลละไอ้สิซ่านี่กูขันซ่าเลยดิกูน้าเลยดิจีนี่คุณน้าไล่ไปแล้วแต่งอยู่อ่ะกูโอเคเสร็จแล้วนี่ตอบออกกูละตอบออกอย่าเลยนี่โอ้ยายอืมเนี่ยมาอย่าลายอย่าลําดูอารมณ์เนี่ยนี่วินนี่ลาไปอ๋อตาแคมเปญซันดี้เว้ยเอสဟာညီအဝေးလို့တဲ့ဒီမေးရကျန်ဟုတ်ပြီအဲ့တော့ညီအားညီဝင်တွေကိုပါလို့ရှင်လဲခိုင်းလို့ပဲတကယ်ကြီးနေတယ်ပြောပါပါကဲသတိမဲ့လားကောင်းမွန်ကြီးပါရိုက်ထည့်နေတယ်ပါလို့ရှင်နေလဲ new program ဆိုဘာမှတော့ထပ်မလို့ကျွန်တော်ပါကွာကိုလူချင်းနေချင်းချင်းပဲဇေယောဘာကောင်းလို့ကြီးကြီးလုပ်နေတော့ကျဆောင်โอเคအဲ့လို့ဆိုရင်ညီစာကြည့်စာချင်းစာကြည့်ပါစာကြည့်စာဖြင့်ညီစောတော်ရတယ်နော်နည်းနည်းနည်းလေးအေးပြင်းနှလုံးဝနေတတ်တယ်။ဟုတ်ကဲ့။ကိုပြောတာကြားရနော်။ဟုတ်ကဲ့ကို။ကျွန်တော်အားကိုနေ။ Okay. မင်းဘာပဲပြောပြောမင်းဘူတော့မမှီမှာပေါ့။ဒါကြောင့်မင်းကလည်းဘာအောင်ကြည့်ပြီးပြောကြတယ်။ချစ်ချင်းမြတ်တာဆိုတော့အကောင့်တွေကြနိုင်မှာချစ်လို့ပြောတာ။ဂျင်းထဲမှာသိမ်းကြတဲ့ချစ်ကောင်အချစ်မဖြစ်ဘူး။ဒါဆိုရင်ပဲနှင်းပွေကိုချစ်တယ်လို့မပြောနိုင်ဘူး။ဂျင်းထဲမှာသိမ်းထားလိုက်ပြီ။အာမင်းအားလို့လို့ရမှာပေါ့။ဤထွက်သွားပြီထွက်သွားပြီ။အာမြဲလာဝါကျွန်တော်မွေးပါဒီနေ့ကျွန်တော်မွေးနေတယ်ကိုအမှတ်ရလေးပြောပြပါတော့ကျွန်တော်နားထောင်ကျူးသွားပြီးလာခဲ့ပါလားမိမနာလာမယ်ဆိုရင်ကျွန်တော်မွေးနေလေးကသိပ်ပြီးအသက်ဝင်သေးလို့ရှိတော့မှာဟုတ်ကျွန်တော်ချစ်ကိုပြီးမှမပြူသေးဘူးဆိုတော့မှာဒီနေ့တငယ်ချင်းတယောက်နေအဲ့တော့မတိကြတဲ့စကားလုံးမျိုးနဲ့ကျွန်တော်မျော်လေးချက်ပြီးချက်ဆုံးပြတ်သွားတယ်။ဟုတ်ပြီ
ဆိုတော့ဒီကောင်တွေကိုပြန်လာတော့ဖတ်ပါမယ်။ဒီတော့ကြာရင်းပြရမယ်။ဒီဝါနေရမျိုးတွေကိုစမ်းမှတ်ကြည့်လို့ရတယ်။ဒီကောင်ကဒီလိုမျိုးလောက်ဆိုတာမျိုးကိုလည်းပြောပြတယ်ဝင်နေမှာ
တ်တရားဖြစ်ချင်တယ်မတ်တရားဖြစ်ချင်မတ်တရားဖြစ်ချင်ဟုတ်ပြီအဲ့လိုဆိုရင်မနေ့ကကြာရင်ဒီကောင်မလေးလာပါတော့အဲ့ဒီကြာရင်ခုကိုမိတ်ဆက်ပြီးတော့ပြီးတော့ဖေးကြတာပဲကွာဒါမဲ့သူတေချာအောင်လာမယ်မလာဘူးဆိုတော့ညီကျင်းနေပါအောင်ပြောနိုင်တယ်ဖြစ်တယ်ဟွန်းညီကျင်းကဘယ်လိုပြီးတော့ဒီကောင်မလေးကကိုချစ်တယ်မလို့တော့မလာဘူးလားညီချစ်တယ်မို့သေးပါဘူးကွာညီအကူကချစ်ရတဲ့လူစင်ညံ့မေသူတမျိုးပဲကွာဘုံမသိပါဘူးညာအတူတူမသိပါဟယ်လိုညာဘိုးစီပြောကောင်းတာပေါ့ကွာညာမေ့တယောက်တယောက်လာဘုကောင်းတယ်ကောင်းရဲ့အေးငိုင်းငိုင်းရှင်တေးတာပါရဲတော့ဒီတငယ်ချင်းလေးရကျွန်တော်မွေးနေအကျိုးဒီညအိမ်မှာလာအိတ်ကြမလို့တဲ့ဟာကောင်းတော့ဗောညီကြီးအကျိုးညီအိမ်မှာအခုတည်းကစရည်ပြောပါပါโอเคโอเคဆိုပြောကြလားโอเคโอเคဆိုကျွန်တော်ဒီတော့ဟုတ်ကဲ့โอเคโอเคพี่ญาติไอ้ขานี่ตอกเลยจะเสกโกงเนี่ยคุณน่ะออกซินพ่อเนี่ยก็เนี่ยมีเงินซ่าเลยก็เลยซ่าจินน่ะบ่ว่าแม่อ่ะตุ๊ยายน่ะไปกันจี้จ้ะငါကူကလာဘယ်ကောလာပြီဒီမှာရောရောရောငါကူလည်းချောင်းရောဟောင်းနဲ့ငါပြပေးွားရောပြပေးပေးဟောရောငါကူဟင်နော်မင်းတို့နားအောင်ငါလည်းနေမှာစားပြတယ်ကိုမင်းတို့ကြီးပဲဆွတ်စားတယ်ဟောမင်းအင်ရှင်လေးကွာဟဲ့ဘာပဲပြောအင်ရှင်တဲ့အနားရဖို့ရေးကြည့်ရနော်အားပေးတဲ့ပြိဿတွေအားနာဖို့လို့ပါဟဲ့ဒီပါကွာဘလို့ပြောမင်းတို့မစားဘူးလားချောင်းလဲဟမ်ငါလည်းမစားဘူးငါလည်းထောက်ချိုက်တယ်ကွာအဲ့ဒါဆိုဒီလေးခါရောရောငါငါတမန်တော့လောက်ပဲဒီလေးကွာဟာတော့ချက်တော့ဘာကွာတော့ဘူးဘာဘူးလားငါတော့လားဘာကြီးဘာကြီးနေနေပြောပွားကြီးကိုစားသွားပြီဟမ်တော့အားနာလေဝအောင်စားနော်လို့ရင်ထပ်တော့ခိုင်းလိုက်ကိုကြီးထပ်တော့ကိုကြီးတော်တော်ရအောင်ကျွန်တော်ဝလေတော်တော်ဒီတိုင်းဟာပြေးလိုက်ဆီမှာအားနာတော့ညီစားအားနာလို့မဟုတ်ပါဘူးကိုကြီးကကျွန်တော်တကယ်ဝနေလို့ပါငဲကိုကဒီကောင်တွေပြန်ငတ်မှာသိုးရင်ပြန်ဒီကောင်တွေစားတော့ထိတ်ဆုံးသွားကောင်လေအဲ့ဆိုရင်လည်းပြောရှင်ရဲ့အားပါစားတော့ကြနော်ကနီးသူတို့တော့တီးလို့ပြည်လားဟုတ်ကဲ့ဟုတ်ကဲ့တို့ညတော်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 ငါလည်းဝါးပြီးတော့လာတယ်တော်တယ်မာကန်ကန်ဦးမယ်မင်းကတော့ဝါးပြီးတော့ဝါးပြီးအားလာလို့မပစားဘူးဘယ်တော့တော့အားမနာပြောပြီးတော့ငါတို့ကတော့အေးလိုက်တာကိုယ့်ရဲ့မင်းမကိုနာမဟုတ်ဘူးนามาบ้า
မလို့ပြောရှင်ဘာမှမလဲဘာလို့ဘာလို့ဆက်ပြောတော့ဖုန်းဆက်တာပဲကွဘလုံးဝဆက်လို့မရအင်ဂျင်ရှင်နေမင်းကညီပြောနေတာပဲကိုမြင်နေတယ်။ညီမပြောရင်ကိုကိုလည်းစိတ်ချမ်းသာနေမှာပေါ့။ဒါတော့ညီဘာလုပ်ချင်လဲ။ညီဘာဖြစ်ချင်လဲ။ကိုကိုဘာလုပ်ပြရ။ညီဖြစ်ချင်တာကိုပြော။ကိုကိုမဖြစ်ဖြစ်တဲ့နည်းရအောင်လုပ်ပေးမယ်။ဒါပေမဲ့Sure. This is it. Okay.ငါသမီးနဲ့တွေ့ကြဘာအကြောင်းမှမရှိဘူးကွာကျွန်တော်သိကျင်တာလေးတခုရှိတော့ပါပြီသိကြလည်းမလို့ဘေးဘာဖြစ်လဲကျွန်တော်နှင်းဝယ်ခဏတော့တွေ့ပြသိခင်ဟဲ့မင်းပြန်သွားရင်ကောင်းမှာဟုတ်ကဲ့ကျွန်တော်ပြန်ပါပါသူနဲ့တွေ့ပြီးကျွန်တော်ပြန်ပါပါကျွန်တော်ခဏလေးတွေ့ဝင်ပြီပါနှင်းဝယ်ဟေးမင်းတိတ်တရားလုံးလားကွနော်ဟာတလုံးစားနေတဲ့ကြားကမင်းအတိရဲလိုက်တာနေမှာဆိုတည်ရတယ်နင်းဘာလို့မလာ။ဆက်နင်းဘုန်းတော်ကိုရမှတ်တယ်။ဘလို့ပြောနေကြတယ်ကွာ။လူမရှိလေ။天不会跳开的别扎你别扎你我没有这么难下过来
မင်းကဘာပြောနေပြီခါလာပြန်ကြားလိုက်ပေါ့သူပြောတာဟုတ်တယ်ဒီဘာဖြစ်လဲသူပြောဘာဖြစ်လဲဘာလျှောက်ပြောလဲလျှောက်ဟုတ်ပါဘူးဒီရဲစီနဲ့ကလျှောက်ဖြစ်လာခုခုကိုဖြစ်ရတယ်ခုဖြစ်ကောမလို့နေနေပြောခုပြောဖြစ်နေဒီလိုဖြစ်နေလျှောက်မိုးစက်ဖြစ်လဲနေတယ်အမှန်တိုင်းပြောဘာလို့မင်းနေမှုပဲကကာဝယ်ပေးနေသူကမင်းဘာမှရှိတယ်ဘယ်လိုဖြစ်လာလဲဆိုငါတို့ခံမှန်းလို့ရအောင်ပါခွာဒီလိုဒီလိုဆက်ဆံထွက်လိုက်တာကောင်းပါဘူးဒီရွှေရှင်ကဒီလိုကြည့်ဒီဆံမှာဘောပါကြရတော့ဘူတိမခံဘူတော့ပြင်ကျွန်တော်လည်းလိုက်ရတယ်ဒီလိုကြီးကလာနေဘူသွားတယ်ဟုတ်သွားပါတယ်ကိုကြီးတော့လည်းအဲ့လိုရှင်းနေအောင်ဒီစိတ်ချရတာဘူမကြည့်နဲ့ဘူသွားနေစင်ပြေနေနေခဏစားကိုဘူမချအောင်ပါငါလိုက်ပါမဟဲ့ကျွန်တော်ဒေါက်တာနေပါသူပြင်မထားဘူးဟုတ်ပါတယ်သူပြင်မထားဘူးဒါပေမဲ့ကျွန်တော်နားတာကျွန်တော်ကြည့်တယ်ခင်ဗျာညီဟုတ်ပါတယ်စောစောရင်ကိုကြီးကတော့ကျွန်တော်လည်းတချို့ဆိုအဲ့ဒါခင်ဗျာညီအကျုပ်ကလည်းမရဘူး။ဒီကလောက်ကျွန်တော်ညီလေးဟမ်ခမည်းကြီးကလိမ့်ပါလေ။ကျုပ်ကရိုင်းရင်ဆိုကြတာ။ဒီစကားကိုဆုံးအောင်နားထောင်ပါဘော။ဦးရိုင်းကိုဖြတ်ဖြတ်ပြောလို့ရင်းကိုမရောက်ဘူး။ကျမမောင်။မောင်ရင်ကိုကျုပ်တခွန်းမှမပြောသေးဘူးလား။အတူတူပဲ။ကျွန်တော်တို့လားလေ။နှစ်ပြေလည်းပြောမှာပေါ့။ကျမမောင်။မောင်ရင်တို့ကျုပ်အိမ်ကိုလာပြီးတော့ကျုပ်ကိုဝေဖန်ခိုင်းရတာမဟုတ်ဘူး။ပြောရရှိတော့ပြောရပါပဲ။ကျွန်တော်တကယ်ကျောတက်တက်နိုင်ကျင်းလို့လေ။ဖြစ်မှာမသိခင်တော့ကျွန်တော်မိုးဆက်ပစ်တင်။ဘုရားအားလုံးသဘောပေါက်။ခုနေကလူကြီးမှမဆက်။ဟဲ့ရိုင်းလိုက်ရမင်း။တော်တော်လို့ပြောတယ်ဗျာဒီ။တောင်းပါခိုင်းခွေးရ။လိုပါဘူး။မကူကူဘယ်လောက်ထိတိခါဆရာမလို့။မိုးဆက်ဘလို့ဖြစ်လာလဲဆိုတော့ကိုကိုသိဆုံး။တော်တော်လို့ဒီလေးကိုကြီးပြောနေတယ်မလား။ဒီကိစ္စရအောင်ပဲလို့ခွေးကိုကျွန်တော်တို့တောင်းပါခိုင်းရ။ကျွန်တော်ဒီလေးကိစ္စနဲ့ပတ်သက်လို့ခွေးစိတ်တယ်အဲ့ဒီကိစ္စအတွက်လာရည်ဆိုရင်တော့ sorry ပဲခင်ဗျားတို့ပြန်ကောင်းစပါပြန်ပါပါဗျာပြန်ပါဘူးလေနှိမ့်စရာမလိုပါဘူးဒီတော့တောင်းပါပါခင်ဗျာပြေးပါဦတော့ကလူတယောက်ဆင်းရဲတာချမ်းသာတာလေကာရက်တာအရေးကြီးဆုံးနိုင်နေလူတယောက်ရဲ့ဇာတိတာနဲ့အမှုကျင့်ပေါ့ကွာမဆင်းရဲတယ်ဆိုပြီးလူကအောက်ကြခံပြီးစရာမလိုသလိုငါချမ်းသာတယ်ဆိုပြီးတော့လေဂူမာတွေထောက်ထားပြီးတော့ပရော့ဖစ်နေစရာမလိုပါဘူးလောကမှာအကြီးဆုံးကလောကကြီးတဲ့လူတွေကလက်ရောကြည့်ကြည့်
ဖြစ်အောင်နေတတ်ပါတယ်အခုညီစင်းလာကြည့်ဒီသူနဲ့ပတ်သက်ဖို့စူးစမ်းရုံနဲ့ညီဘဝတက်တာမှာအင်မတန်အရေးပါတယ်ညီမွေးနေမှာဒီလိုကိစ္စလုံးနဲ့တွေ့ခွေရတယ်ဟုတ်အဲ့ဒါညီနဲ့ပတ်သက်ပြီးဒီတဲ့ပူဆိုးတော့ကိုကိုကြိုးမြင်နေပြီ။ကိုကိုလက်မခံနိုင်။ဘလို့လည်းမခံနိုင်ဘူး။ဟိုတူ။နေဘွေကိုကိုတင်းနေမှာဟုတ်ပါဘူး။တူမအဲ့ဒီလိုစိတ်တက်မျိုးရှိလို့ဆိုတော့ကိုကိုပေါ်တည်တယ်။ဒီနေဝင်သိချစ်တာလေ။သူတိတ်ချစ်တယ်သူညီဘွားလည်းဝင်လာတယ်ရဲ့အရှင်ကိုထူးဆန်းနေတယ်ဘုမမင်းလည်းတည်းဖေဖေနဲ့မေမေစုံနဲ့နှစ်ပတ်လည်းနေတယ်ဘုကိုနဲ့ညီမဖျားတော့ကြတယ်ဖူးစာပဲမှန်ရင်ပြန်ဆောင်ရပါစီလို့ဒီဖယောင်းကိုဆူတောင်းခဲ့တယ်။နောက်ငွေမျောလေးပဲကွန်ပျူတာသင်တန်းမှာပြန်ဆောင်တော့ဒီအရန်ကိုဝန်တာခဲ့တာ။ဒီမျောလင်းချက်တွေပြေဝရမယ်လို့လေဒီယုံကြည်ထားခဲ့တာ။ကိုဘွားသူ့ကိုခပ်ပေါ်ပေါ်လေးဖြစ်နေသေးတယ်ဘူးအညီအစ်ကိုနည်းနည်းဆက်ဆံချင်းနေไอ้เปลี่ยนเจ๋งเดล่าเวเยเดบุเดชินเจ๋งเลยด้วยเจ๋งนัทเปบะอูคุณผู้ชมไปเสียซะ
ဘာမှမဟုတ်ပါဘူးဗျာတွေ့နေကြညနာလေးမတွေ့ရတော့ဘူးလို့ရှင်းလိုက်တဲ့အချိန်မှာရိုးတဲ့တွေ့လိုက်ရတော့တစ်မျိုးလေးဖြစ်သွားတယ်ခုရောဘာပြောမှန်းတော့သိကြကျင်းရဲ့တံပေးပါချေရဲ့ပြပါလေရာပြပါနှင်းမဖွေကငငယ်ဂျူရိုတွေပါတင်မှုတယ်ဗျာတော်တော်လက်တန်ကြောင်းတာဂျူအစ္စလမ်ဝေွားတာဟိုအဲ့နေအတွက်နှင်းမတောင်းမှာမနော်ပြပါအဲ့လိုပဲအရန်တော့တာကြီးတာနှင်းမအရန်လည်းအားနာတာပဲအဲ့ဒီအားနာတယ်ဆိုတာတက်ပိုးလဲစကလုံးလေးများရှိတယ်ကိုပြောပါဦးမယ်ပြန်ပြောတာပါနှင်းပွင့်ရဲ့စကားတခုကကိုတက်ဘလောက်ထိအင်အားတွေဖြစ်စီရဲ့ဆိုတာเนมุตะเกเวไม่ตีดาล่ะไม่ตีจังซอมอ่ะพายဖြစ်ပါเนมุကိုအရန်ချစ်တယ်နင်းပွင့်စီရအချစ်ကိုလည်းမရမချင်းကိုစောင့်နေမှာပဲမရရအောင်လည်းကိုကြိုးစားမှာအဲ့ဒါကိုရခိုင်းမယ်ဆုံးဖြတ်ချက်ပဲနင်းမုနင်းမုအင်လာတော့ခုနင်းမနင်းမုကိုရင်တော့နှင်းပွင့်ပြောတာဆိုရင်အများကြီးရှိနေတယ်။နားမလာပြောဘူး။နှင်းပွင့်နားနဲ့ပြော။နှင်းပွင့်နဲ့ပတ်သက်ရင်အများကြီးအားလုံးကျမီကားပါတဲ့ပြန်ပါလေ။လမ်းထိတ်မှာဘုကောင်နဲ့ချင်းတွင်နေပြီလို့ပြန်ပေါ်လာတာ။ချင်းတွင်နေမဟုတ်ပါဘူးခင်ဗျာ။ဟမ်။ဒါဆိုဘုကောင်လိုက်လာတာပေါ့။ဟမ်။တော်တော်အတင့်ရဲတဲ့ကောင်ပါလား။တလောက်တောင်ဆုံးမထားတဲ့ကြားရရလာရဲသေးတယ်။နေစမ်းမ။တမိရောအဖေသဘောမတူမှန်းတည့်တာဘာလို့ဒီကောင်စကားလက်ခံပြောနေရလဲ။ပြောလေ။ခုမှပါတင်ပြီးလုပ်နေ။ချင်းကလေစကားလေးပြောတော့လေဇာတ်အောင်ဆူစရာမလိုပါဘူး။ဘာမှဖြစ်ကြသေးတာမှမဟုတ်တာ။ပြီးတော့ကိုကလည်းလူကောင်းလေးပဲရှင်ထောက်ဆိုးရင်စရာမလိုပါဘူး။ဒီကနေ့သွားမလိုက်တော့နော်။မင်းတို့သားမီးတူတူပဲပြောရဆိုရခက်တာလေ။ခက်တာကျမတော့မဟုတ်ဘူး။ရှင်ရှင်Thank you.
ချင်းတို့အိတ်တွေဘူးလားညီရဲ့ဘယ်ချင်းရှိပြီလဲညီကမှပြန်လာရလားကိုကြီးကိုဆောင်းနေတဲ့အိတ်ငယ်တော်လားဒီဘာမှစားရည်ချင်းတခုတို့ကိုစဉ်းလိုက်မယ်လေဒီစားတော့ဘာဖြစ်လဲအဲ့ဆို coffee တခုတော့မဟုတ်နဲ့ something ညီကကိုဒုက္ခပေးလို့ဖြစ်နေပြီလေဘာဖြစ်လို့လဲညီရဲ့ညီကကိုတော့ကရဒုက္ခကြီးဘလောက်ပြပြကိုညူတခါမှစူတယ်မစူရိုက်လည်းမရိုက်ဘူးစိတ်လည်းမစိုးဘူးနော်ညစူရတယ်ကိုရဲ့ကိုမှညို့ချစ်လုံးလို့ကုချင်နေအိမ်အောင်လည်းမပြူဒါတို့တည့်ရတဲ့ညီခွန်းတော်ညူစိုးစိုးဖြစ်နေလိုက်ကိုကိုဘလောက်ပဲဆုံးမဆုံးမညီကိုစကားရတဲ့နားမထောင်ဘူးမိန်းကလေးတယောက်အချစ်ကိုရဖို့အတွက်ยีมามาไล่ยินเนี่ยเฉยนี่ผุ่นี่เลยกูว่านี่จะมาไม่เหรอสินี่กูคนละบ่าวเนาะเนี่ยแหละยีเนี่ยกูจะมาได้บ่ามาไม่ชื่อโลกายมาดิฉิเสียสุดกูก็มาเต็มนี่เดียวก็ชื่ออ่ะนี่ก็ไม่ชื่อล่ะเด้กูก็เปล่าเจอนี่นี่ตู้ชื่อพี่อ่ะมานี่ล่ะยีกูตัวไปเจ็ดเลยเนี่ยบ่อย่างนี้ตีลาแล้วสะเพียงพญานี่ฉีพญาที่บ่าวบ่เปลืองเสียไม่ชื่อนี่ตัวยังเจ็ดเลยนี่เจ็ดตลอดเลยยังขันซ้าให้กูเนี่ยขึ้นหน่อยเลยกูก็กล้วยใส่ทุกข์เสียวินนี่เจ็ดตัดได้อเตนนั้นลงเลยအသေးမှရအသေးနှလုံးတစ်ခုနဲ့ဘယ်လိုရလဲပြီးသားမှာဘူးအဲ့မခံစားတော့တလို့တော့လာနေရဲ့အဲ့လိုဆိုရင်ညို့ဘူးတစ်ခုမင်းပဲကိုကူနဲ့ညီကောင်မလေးနဲ့ကြိုက်ရတစ်ခုရေးဆိုညီဘသူရေးนี่โตเจ็ดแหละนี่ปอมมาตึกก้องแหละกูกูยืนมาวะกูว่าจันเนี่ยโอ้ตอกเนี่ยตีๆเลยจันว่าเน้นวะจนยืนอ่ะกูว่าไอ้ไม้หลานนี่ล่ะกูก็เชื่อจนนัดเลยอีเนี่ยก็ญีๆตลอดญิ่แหละมาจันยောက်ล่ะအဲ့ဒါဘာဖြစ်လို့လဲ။ you know tita ။ you know မသိခင်နဲ့ကိုသိတယ်။အဲ့တော့ညီအတွက်ကိုကိုဘာလုပ်အောင်လဲဆိုတာ။သိပြီ။ကိုဘာလုပ်မလို့ကျွန်တော်သိပြီ။ကိုကိုဟိုလူကြီးစီလိုက်တော့မလို့တော်လို့ကိုအဆင်ပြေမယ်လို့ညီမထင်ဘူးကိုညှိထွက်နေပြဿနာတက်မခံဟုတ်ပါဘူးညီကိုတွားလိုက်အားလုံးအဆင်ပြေတော့မှာဒီမှာစိတ်တွေတွေ့နေနော် everything okay yes ဟဲ့ဝင်ရေးတက်တက်ချင်တယ်ညို့တော့တယ်ဘာလို့ဘာမောဘာမလဲနေတဲ့ကောင်းနေကောင်းနေကဲဘူးတော့တော်တယ်ဒီအဆုမင်းလားဘာမှငါတော်လိုက你啊，我也特别喜欢你。那到时候就让米拉帕拉维。
ဆက်တယ်။အဲ့ဒါလို့ပြောရအောင်။ကျုပ်ကတော့ဘောဒီပါ့။ဘောဒီ။ကျွန်တော်ကတော့ကျွန်တော်ဒီကိစ္စဆိုတော့ကျွန်တော်ကိုယ်ဖိုင်ရနေတယ်။ဟုတ်ပြီ။ဘကူကဆရာဝန်တယောက်။ specialist တယောက်။ညီကအလုံးမရှိအကင်မရှိအာအာရရချိန်ပြုံးနေတာအကိုရဲ့အရှိန်အဝါတွေနဲ့အလကားဖိတ်မှန်တော့အဲ့ဒီလူဘာအီချင်းမှမရှိတဲ့လူတယောက်ကျုပ်ကမီလုံးဝတော့ဘူးဝိတ်အဲ့လိုတော့စိတ်ရှိပြမပြောပါနဲ့ခင်ဗျာချုပ်စကားကိုနှကားမပြောလေရဆန်းအောင်လည်းရေးစတဲ့ချင်းဟုတ်ခင်ဗျားကကာယကံရှင်ဖြစ်တဲ့ကျုပ်ရဲ့သမီးနှုတ်ကပြောမှအတိပြုကြည့်ရမယ်မွေသမီးသမီးရေမွေนี่หึอย่าเลยไอ้เปียกไอ้ยาคุณสิมีไรเปียกบ่ทุเลยมีเสบอนี่ทําซาไปแล้วนี่โหเนี่ยมีเสบเปียกอย่างนี้ใส่เปียกเนาะคือกูนี่ก็เปียกมั้ยสกาทําซาโบลงมายีไม่จริงสู้เลยทําซาให้มาเปียกကောင်းလေဒီမေးတော့လည်းပြော EPS ကိုဖွဲရတော့ကလုတ်တစ်ခုလုတ်ပါလို့ကိုပြောခဲ့တော့ညီလုတ်ခဲ့တာ
MSC qualify ဖြစ်တော့လဲကျောင်းဆင်းတက်ခဲ့ဘွေတပွေရရင်တော့ပြီးပြီဟုတ်ကြည့်လှုပ်လှုပ်ဖို့ကြိုးစားဖို့လူကောင်းလူတော်ဖြစ်ဖို့ထူးချွန်ထက်ဖြစ်ဖို့ညီညီဘေးနားလေးကိုကိုတစ်ချိန်လုံးညီညီကိုတိုက်တွန်းခဲ့အားပေးခဲ့အဲ့ဒါလေးကိုကိုစကားကိုညီညီနားထောင်ခဲ့လားညီညီလှုပ်လှုပ်ခဲ့လားကြရစကားငါနာမှာထားခဲ့တော့ပဲစီကိုများလဲပါသွားဘောရင်တော့ရဲ့တိမ်များလွမ်းနေပြန်လာပါတော့ဘုံမမရှိဘူးငါနာမှာမင်းမရှိတော့不老人的我看啥呀别送追不回一杯里别喇叭中啥那个没不是真呀为你比当当你来把老妈也抓得去追啦为你依然落下的感受为你的少年们啊我只要日子干啊那么他给了对了论吧啊论表少年的命不是真呀为你比当当你来把老妈给打得去退了苦肉为多小老妹没我的钱呀随你比人路拉人天手没你的少年们啊
နဲ့ကတယ်လီဖုန်းလာတယ်အဲ့ဒါတအိမ်လုံးပြောရမယ်သမီးကိုလည်းပြောလိုက်အဲ့ဒါမင်းတို့သားမိကိုစားတယ်ဘယ်သူမှမရှိကြဘူး။ဘယ်ဘယ်သွားကြ။မေးပါဘူး။ငါတို့သွားနေတော့မိုးဆက်ဆိုတဲ့ကောင်လေးလာမေးရင်မင်္ဂလာဆောင်မှုကိစ္စအတွက်ပြင်မှုရင်သွားတယ်လို့ပြောလိုက်။ဟုတ်ပါဘူး။ဘူးထုံးပြောတော့ဒီကောင်လေးပဲ။ကိုယ်ကျွန်တော်မေးနေတယ်ဘယ်သွားကြလဲ။အေးပြင်မှုလို့သွားတယ်ကွ။မင်္ဂလာဆောင်မှု။ခင်ဗျာ။ဘယ်သူမင်္ဂလာဆောင်မှာလဲမသိဘူး။ဘယ်သူရှိရမလဲ။ Listen လာကြည့်ကိုပြင်တော့သွားကြရအခုလေးတယ ဘာလဲ။အာ။ဘာလဲ။ဘာ။ဘာအောင်လဲတမီးရဲ့။ဟေး။ဘေးကမေးဘာအောင်လို့လဲ။ဘာဖြစ်လဲ။ဘာဖြစ်လဲ။ဘာအောင်လို့။ဟေး။အာ။ဟေး။ကားရစမ်းကားရစမ်း။ကားကဲလဲလဲကားပြန်လဲ။ကားခဏရအောင်။ဟာမပြေဘူးမပြေဘူး။ဆေးုံမိုးမပြေဘူး။ကားလဲကားလဲကားလဲ။ဆိုင်နာလိုက်ဟင်။မင်းချင်းပြောပါဘာသာဆွေးနွေးတာဖြစ်တော့ဘောင်းဘောင်းပြင်နေမှာ
ကျေးဇူးတင်ပါတယ်ဆရာကျွန်တော်စိတ်ဆိုးနေတယ်ဆိုတာကျွန်တော်သိပါတယ်ဆရာကျွန်တော်လည်းဆရာဘုံမှာပြောတာဆိုရင်လုံးခဲ့တာအဲ့ဒီတော့တောင်းပါမယ်ဆရာဘယ်လိုမှတော့ထားပါဘူးခင်ဗျာကိုကြီးနေတဲ့မြန်မာဆိုမှရှိတယ်ဆရာပြီးတော့ကျွန်တော်ဆရာဆရာတို့ကိုပြောပါတယ်ဒီနေ့မျိုးလို့ပြောပါကျွန်တော်တို့ရဲ့အစိမ်းပါခုလိုကြဝန်တာပါစေဆိုင်ရင်ချင်းတို့မှမာရောင်းလို့ဆိုင်ရောက်လာခေါ်တာအေးအေးဘုလားတော့ excuse me ကျွန်တော်ခုဆရာကြီးရောက်တာဘယ်လိုလဲဆရာကြီးရောက်တာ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 လဲမစားမပေါက်နဲ့အရွက်တိုက်ရအခုလို့ဖြစ်သွားတာပါဆရာကြီးမလုံးကြည့်လိုက်တာသားရဲ့
ဒီနေ့ကဘယ်လိုဆုံးဖြတ်ပြောလဲ။ဟောတောက်တာနွေဦးတယောက်ခုလိုရုပ်တရက်ကြီးဆုံးသွားတာပြပြနေနဲ့မယုံကြည်နိုင်တော့ဘူးအောင်းနေရတယ်။ယူပေါ်ပြပြပြောခဲ့ဆိုခဲ့ น้องนายอ่ะมีซ้อมมาอยู่กันนะอแต่งเลยเป็นเนี่ยลูกสิทธิ์ตบอดาปี้ชาเลยตุ๋นนี่เลยเลยบลาวฉิได้สว่าตีตาบาได้กวยไม่ติดเลยอ้าวนี่มาแล้วเนี่ยอีบออภิเผ็ดเนี่ยอารมณ์ยันซานี่กว่าดีจ้าเด้ มามูซะเดียวไปยောက်นี่มั้งดิตัวใครโดนเนี่ยลูกเอลี่ถ้าสุแล้วตู้กูส่งน่ะก็ตีอ่ะบ่กูแต่ดิพอปอกล่ะกูปอกတော့กี่ล้อเนี่ยลูกล่ะอเสร็จตัวไม่อยากลูกล่ะบาพี่เนี่ยลูกเลยบ่เอลี่ ဖြစ်ဖြစ်လေအခုမှပဲသူတို့ညီကိုနှစ်ယောက်တန်ရောစဉ်ကြီးမာတာစာနာပြီးတော့ခံစားလာရပါတယ်ကွာလူတော်လူကောင်းတယောက်ဆုံးရှုံးရတယ်အဲ့ဒါလူဆုံးတော့မှပဲဒီလူရဲ့တန်ဖိုးဟာပိုကြီးတယ်ဆိုတာကိုနားလေ โอเคโอ้ okay. oh, ไอ้จอญานะคุณโหลมันแน่ๆเสร็จไปแล้วแท้ไปแล้วครับเนี่ยอ๋อโอเคนัดส่งมาครับเนี่ยนัดส่งอ๋อโอเคเจซุติมมาครับเนี่ยเออเป็นไงเนี่ยตะเพ็ดมาเป็นอาตุตัวชะพี่กองแล้วกูเฉยดีจอกมาเป็นโหเสร็จไปอ่ะมั้ยสมไม่เปล่ามาตัวเป็นเปล่ามั้ยมารู้เปล่าตู้ต้าเลยสมตู้ติ มาลงก็เดี๋ยวท้าบ่ตู้กูก็เปล่าตาเต็มเลยพวกเค้าเนี่ยซ้อมน่ะซ้อมว่าชาตู้เดตั้วเปลี่ยนนานแล้วตีเอกว่าโอ้ไอ้เรากูบ่สะลุจ้ะบ่เลยบ่ลุเหยมันไม่ตีอยู่เพิ่นอ๋อดีมาผิดๆเนี่ยกิษาอวะมันเนี่ยตาวนี่อารมณ์มันงาก้าวบ่ป่งจ้ะนี่โหไม่รู้บ่ลุไม่ใส่กูแล้ว คุณรอสักตัวนะสักตัวนะเอ้ยเฮ้ยโหยนะกูมาตรียาเลยจีซันตูถั่วตั้วได้นี่ตรงงางาชิฟุ้งตะคาเสร็จเลยว่ะฮะเอาไอ้เราพาเดี๋ยวเฮ้ยพี่ว่านี่เบรดออกมา ไม่กูเลยเปียวตัวมึงดีกว่านี่บ้องอย่ามึงไม่บะเนยแจมาเลยบาไก่สั่นน่ะตัวมาเลยไอ้กองเนี่ยเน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 
哎，好，你不要，不要。这老爷子的，恐怕不要了。哎，俺嘞，土布你这个没人能够管。没人。哦，我哎，你等等吧。嗯，看来你没得下来了。
对，他那里弄的路，没那个下巴的，要给妈妈放哪儿了？是，妈的，啊，考了考的，破开了没事。啊，对了吧？碰了没得了，啥都没有。 是没有吧？我也是那样，但我太好了，弟弟。若你你话，你今天是因为爱天的，出家到来，大概搞你的功夫。 哥哥也明确隆重的行为，一天，你这家伙。
你不要，你到底一百人是吧？你地方人多，你哪来嘛？你妈的心，有困难吧？不过我知道的，你累累忙忙，你多好呢。 你这个老婆搞嘛？是呗，你把你表娘，那把俺拿来。你讲，这怕打扮到你那娃们是吧？你们对哦。是呗，你要喊你，俺不弄俺老岁数娘嘞，恁那俺们等下这一姨妈，你不不能人家忙俺爹嘛不？这给俺爸妈拿不来哦。哎，那时候的表啊，你讲。 都得吃下来，够，少少的呀，快快的呀。妈讲，妈的妈噻，啥人不好？都看呀，你别无聊，你吃不多的，苏兰嘞，你哪来开？别无聊，苏兰里的苦嘞，地用嘞，你那为呀嘛，所以咯，不拉的说哪个？哎，你对。 ตัวนี้ก็ไล่ชาเนี่ยเฉยมั้งตัวกูที่มาส่งเราตัวมันตีกี่อ่ะถ้าได้อารมณ์เจี๊ยบนี่ไม่หาไม่เอาใช่ไหมนี่เทนี่ก็คงไม่เอาเพื่อนอะไรอารมณ์ซีซันอ่ะง่ายบ้างมันตีกี่อ่ะอีลี่ไอ้ไม่ตีเนี่ยท้าว่ารู้ท้ายแม่ตัวนี้ก็ชิดเดียวสอนนี่ตีมั้ง คุณยายนี่ฉันลาบูจูซายเนี่ยจีมาเนี่ยส่งชงมือเนี่ยยังใส่เงี้ยนี่ตัวพี่รู้หรอเป็นเด็กมั้ยฮะนี่จะตาบูกาวมั้ยเมื่อเล่นจะเรียนเนี่ยเส้นตาเนี่ยดูเดียวกูเป็นเชนดีสองใครมาอามาเนี่ยพี่วายฮะอาเป็นพี่จีบีโอ เราจะเรื่องมาติดจากใครแต่แม่ทุนนี้ตัวเองใช่ไหมตัวมาเดินรู้ว่าพ่อผู้สูงอายุยังไงมาตัวน้าเลยลูกชายเลยใช่ไหมวันนี้ตัวเนี่ยร้องวันเดียวไม่เอาเสียตัวเลยเจ็บตัวเองตัวเลยตัวก็คิดสั่นในช่วงนี้ใช่ งานเลยงานไม่เสียงอะไรกี่สั่นเลยลูกเสียงอะไรเลยตัวงาอ่ะอะไรกี่สั่นนั่นน่ะพี่เลยแม่รู้ไหมมันไม่เท่งเดียวงานมาเลยน้าเลยขันซาตัดเด็ดเท่านั้นลูกชิวอะไรฮะเด็ดเท่านั้นลูกไม่ชอบผู้ชายหรอกชอบมันอ่ะเอ้ยงานน้าเลยผมมาอยู่จีบุตรตัวน้าเลยว่าเยี่ยจีเลย对着呢。那我记得。看，没事啊，爱丽丝给他加进。 哎，这我想送他的。你这家伙，你还没有吃呢，你还没有吃呢，你还吃的有啥劲？你那胃也没叫上了。 我阿老妹妹，那我是这些都是出来的。
哎，你去嘛，你哪去？啊，头绕开花了。他对起来哪个耶？那送啥把那个衣服了？他还没来吗？老金娃嘞，送小妹嘞，那边嘛下来嘞。这对，我们老金哦。漂亮，我爸妈们漂亮。哎，来比个比，你进来俺的屋里嘛？你没有骗你呀？他有酒没骗侬喽？哪个在？哪个啊？快把老奶奶弄喽！俺的屋里怎么的？你这不比俺们看啥去了？ပေးကြတဲ့စကားငါနာမှာထားခဲ့တော့ဘယ်စီကိုများလဲပါသွားဟိုရင်တို့ရဲ့တိမ်များလွမ်းနေပြန်လာပါတော့谁家的没钱了？那就是我妈。姑姑如今呢？你谁家的？你表现不好。妮妮，姑姑是看我哪条啊？你问的你都表现没大。变成的浪，我也对不，表现你真累赘。Not to be my own， 你为哪个 solo？ 情愿也单被把欺压。We
心。